အားလုံးပဲမင်္ဂလာပါ More from America page ကနေကြိုဆိုလိုက်ပါရစေဒီဗီဒီယိုလေးမှာဘယ်လို scholarship တွေကိုဘယ်လိုရှောက်ဖို့ပြင်ဆင်ရမလဲဆိုတာကိုပြောပြပေးချင်ပါတယ် scholarship ရှောက်ဖို့ဆိုတာအရန်လွယ်တာမဟုတ်တယ်လို့အရန်ကြီးခက်တာလည်းမဟုတ်ပါဘူးစူးစမ်းရင်မြည်သူမဆိုရနိုင်တဲ့အခွင့်အလမ်းတွေပါကိုယ်တိုင်စုပ်ကင်ဖန်ယူနိုင်ဖို့ပဲလိုအပ်ပါတယ်အဓိကတည်ထားဖို့လိုအပ်တာကမိမိရွေးချယ်ရှောက်ထားမဲ့ major နဲ့ပတ်သက်ပြီးမိမိမှာအခြေခံဘယ်လောက်ထိရှိထားလဲဆိုတာကအရေးကြီးပါတယ် undergraduate မှာပြီးထားတဲ့ဘာသာရပ်နဲ့ပညာသင်စုအတွက်ရှောက်ထားမဲ့ဘာသာရပ်ကအတိအကျမတူရင်တော့နီးစပ်နေရင်ပိုအခွင့်အလမ်းများပါတယ်အခုခေတ်မှာနိုင်ငံတကာကပညာသင်စုတွေကိုအင်တာနက်ရဲ့အကျိုးကျေးဇူးနဲ့အလွယ်တကူရှာလို့ရနေပါပြီနံပါတ်1 academic transcript ပညာသင်စုအားလုံးနီးပါးအတွက်ပထမဆုံးအရေးကြီးတာကတော့အမှတ်စင်းပါ academic transcript မှာ grade point average GPA အရန်ကောင်းရမယ်မဟုတ်ဘဲနဲ့ 3.0 နဲ့အထက်အသင့်အတင့်လောက်နဲ့ကိုပညာသင်စုတွေရနိုင်ပါတယ်။ဒါကြောင့်ကျောင်းတက်နေစဉ်မှာအမှတ်ကောင်းကောင်းရအောင်ကြိုးစားထားဖို့လိုအပ်ပါတယ်။ဒါမှလည်း scholarship လျှောက်တဲ့အခါမှာကိုယ့်ဘက်ကနေပြီးတော့အားသာချက်တွေရှိနေမှာဖြစ်ပါတယ်။ GPA တခုတည်းကြည့်ရမဟုတ်တာမို့အမှတ်နည်းနေလဲတခြား extra activity တွေမှာပါဝင်ပြီးတော့အားသာချက်တစ်ခုအနေနဲ့အသုံးချလို့ရပါတယ်။နံပါတ်2 English proficiency အမှတ်စင်းနောက်မှာအရေးကြီးတာကတော့ IELTS TOEFL အမှတ်တွေပါပညာသင်စုလျှောက်လာနဲ့ဓာတ်ရိုက်တွဲတင်စရာမလိုသေးရင်တော့ screening အဆင့်တွေမှာလိုအပ်လို့မဖြေထားရသေးသူများဆိုဖြေပေးရလိမ့်ရှိပါတယ်အဲ့ဒါကြောင့်မို့လို့မိမိဘက်က IELTS TOEFL တွေကိုအချိန်မီဖြေတဲ့အခါမှာမိမိလိုချင်တဲ့ score ရနိုင်လောက်အောင်ပြင်ဆင်ထားသင့်ပါတယ်ရေဘူးရအားဖြင့်အနည်းဆုံး IELTS 6.5 or TOEFL 985တောင်းလေးရှိပါတယ်။ IELTS 7 or TOEFL 600အထက်ရထားရင်တော့အကောင်းဆုံးပါ။နံပါတ်3 extra activities အရေးမကြီးဘူးထင်ရပေမဲ့တကယ် competitive ဖြစ်တဲ့ scholarship တွေမှာဆိုရင်တော့တော်တော်လေးကိုအရေးကြီးပါတယ်။ဒါကြောင့်ကျောင်းတက်နေတော့မှကိုယ့်ရဲ့ပွဲတွေမှာပါဝင်ဆောင်ရွက်ပါ။ volunteer အနေနဲ့လူငယ်တွေနဲ့ပတ်သက်တဲ့ပွဲတွေမှာပါဝင်ဆောင်ရွက်ပါ။လူငယ်ဖွဲ့စည်းတွေမှာပါဝင်ဆောင်ရွက်ကြည့်ပါကိုယ်နိုင်ငံခြားမှာကျောင်းတက်ဖို့ scholar ရခဲ့ရင်တော့မှအဲ့ဒီအတွေ့အကြုံတွေကိုတော်တော်အသုံးချလို့ရပါတယ်ရက်တိုရက်ရှည် exchange program တွေလည်းသွားပြီး international အတွေ့အကြုံတွေကိုပါယူပါဒီအတွေ့အကြုံတွေက scholarship ရခဲ့လို့ကျောင်းတက်ရပြီဆိုရင်များစွာအကျိုးပြုနိုင်မှာဖြစ်ပါတယ်နံပါတ်4 essays personal statement အရေးကြီးဆုံးက essay ရေးရမှာကိုယ်ပတ်ဝန်းကျင်ကိုယ်နိုင်ငံမှာဖြစ်နေတဲ့အကြောင်းအရာတွေကိုကိုယ်စိတ်ကူးနဲ့တေချာကြည့်လိစွာနဲ့ကိုလျှောက်တဲ့ဘာသာရပ်ပေါ်မူတည်ပြီးတော့ဆက်ဆက်မှုရှိအောင်ရေးဖို့အရေးကြီးပါတယ်။ကိုပါဝင်ဆောင်ရွက်ထားတဲ့ activity တွေရဲ့အတွေ့အကြုံနဲ့လည်းချိတ်ဆက်ရေးဖို့ကလိုအပ်ပါတယ်။စလုံးရည်ကန့်သက်ထားသည်ကိုလည်းသတိချက်စေချင်ပါတယ်။ personal statement ဆိုတာကမိမိအကြောင်းကိုရေးခိုင်းတာမျိုးဖြစ်ပါတယ်။ကိုယ့်ရဲ့ဘဝရဲ့အတွေ့အကြုံတွေကပညာသင်စုနဲ့ပတ်သက်တဲ့အချက်လေးတွေကိုကောက်နှုတ်ပြီးတော့ထည့်ပေးစေချင်ပါတယ်။အကယ်၍ပညာသင်စုရခဲ့ရင်လည်းကိုသင်ယူထားတဲ့ပညာရပ်နဲ့တိုင်းပြည်ကိုဘလို့ကောင်းအောင်လုပ်ပေးခြင်းနဲ့ဆိုတာမျိုးကိုရှင်းလင်းတိကျစွာရေးပေးစေချင်ပါတယ်။အကယ်၍ပညာသင်စုရခဲ့ရင်လည်းကိုသင်ယူထားတဲ့ပညာရပ်နဲ့တိုင်းပြည်ကိုဘလို့ကောင်းအောင်လုပ်ပေးခြင်းနဲ့ဆိုတာမျိုးကိုလည်းရှင်းလင်းတိကျစွာရေးပေးစေချင်ပါတယ်။နံပါတ်5 curriculum vitae CV scholar ရှောက်ရမှာ CV ကလည်းတော်တော်လေးကိုအရေးကြီးတဲ့နေရာမှာပါဝင်ပါတယ်အစဉ်တန်းတစ်ခုမှရှိတဲ့ CV ဖြစ်ဖို့ကအရေးကြီးပါတယ်ကိုယ့်ရဲ့အတွေ့အကြုံတွေကိုလုပ်ခဲ့တဲ့ activity တွေကိုအတိအကျနဲ့နှစ်လရက်အလိုက်တစ်ခုချင်းဖော်ပြပေးရတာပါကိုလုပ်ခဲ့တဲ့ activity တွေနဲ့ကိုရှောက်မဲ့ဘာသာရပ်ကဆက်ဆက်မှုရှိရင်ကိုယ့်အတွက် scholarship ရဖို့အခွင့်အလမ်းကပိုများပါတယ်တချို့ပညာသင်စုတွေမှာ CV format ပါပေးထားလေရှိတွေကိုသတိချက်ပါကိုယ်ထဲမှာလည်း CV format တွေကိုရှာကြည့်နိုင်ပါတယ်နံပါတ်6 recommendation letters scholarship လျှောက်တဲ့အခါမှာနောက်ထပ်လိုအပ်တာကတော့ recommendation letters ပါအနည်းဆုံး2ခုတောင်းလို့ရှိပါတယ် academic နဲ့ဆိုင်တဲ့ recommendation တစ်ခုရဲ့တခြား professional နဲ့သက်ဆိုင်တဲ့ကို internship ဆင်းခဲ့တဲ့ company ကဖြစ်ဖြစ် volunteer လုပ်ခဲ့တဲ့ organization တွေကဖြစ်ဖြစ်တောင်းလို့ရှိပါတယ်ထောက်ခံစာဆိုတဲ့အတိုင်းကိုယ့်ကိုသေချာသိပြီးကောင်းကောင်းရေးပေးမဲ့သူဖြစ်ဖို့ကအရေးကြီးပါတယ်
recommender ရဲ့ယာတုဆင့်ကရေးမကြီးပါဘူး recommendation မှာလည်းကိုယ့်ရဲ့အကြောင်းတွေကိုတေချာရှင်းပြပေးပြီးတော့ scholarship နဲ့အချိတ်အဆက်မိတဲ့ recommendation တစ်စောင်ဖြစ်ဖို့ကလည်းအရေးကြီးပါတယ် Level 9 start your dream from now အထက်ပါအချက်လက်တွေအားလုံးကိုတေချာလေးပြင်ဆင်ထားပြီးပြီဆိုရင်တော့ application form ကို submit လုပ်ထားနိုင်ပါပြီ application တင်ရင် deadline မတိုင်ခင်ဆက်စော့တင်နိုင်တာကအကောင်းဆုံးပါတခါတလေစုတင်တာမျိုးတွေရှိတာကြောင့် error တက်နိုင်ပါတယ် Level 10 interview stage ရောက်ပြီဆိုရင်တော့ပညာသင်စုရဖို့အခွင့်အရေးက chance များပါပြီ interview မှာအဓိကကိုယ်ယိုသားမှုကိုပြောတာနဲ့ကိုယ့် essay တွေနဲ့အဝင်ခွင့်ကြဖြစ်နေဖို့လိုအပ်ပါတယ်ဒါကြောင့် interview မဖြစ်ခင်မှာကိုယ့်ရဲ့ essays CV တွေကိုကြည့်ပြီးကိုယ်တိုင်မေးခွန်းထုတ်ပြီးအချိန်ချင်းလေ့ကျင့်ထားကြည့်ဖို့လိုအပ်ပါတယ်ဒါမှလည်းဖြေတဲ့နေရာမှာချောချောမွေ့မွေ့နဲ့ဖြေဆိုနိုင်မှာပါဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကို like လုပ်ပြီးတကယ်ချင်းတွေကိုလည်းသိအောင် share ပေးပါအောင်နော်ကောင်းသောနေ့လေးများပိုင်ဆိုင်နေကြပါစေနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်နော်